Ladies and gentlemen, gang, Sangha, my name is Juan Fagulo, again from sandigura.org. In the ngana ma chan wa data ri u thae twin ke de. Di ti ngana ma chan wa thae twin na data ri u pyan phaw pya la bari ma na. Ai da chan wa routing system ta khu ti saw me, RUT route, route ta khu ti saw me, bi routing system ta khu lo pyaw wa. Pi ya chan wa myin saw IET brief so yin comma khan bi lo closure ta khu ko kho lai me chan wa. Ai closure ba lo pi ma so data o phat pi ma. Data phat me so le chan wa db IET brief so bi lo le na. DB student member class IAT week ဆိုပြီးတော့ reading လုပ်မယ် reading လုပ်မယ်ဘာလို့ reading လုပ်မှာဆိုတော့ကျွန်တော်ကတော့အမှု parameter နှစ်ခုထည့်ပြရမယ်ဟုတ်ပြီနော်ပထမ parameter ကကျွန်တော်ဟိုအရင်သင်ခန်းစာ insert တော့လာလို့ပဲကျွန်တော်ရဲ့ query အဲ့တော့ကျွန်တော်က SCICT slash or from ပြန်နေပြီးတော့လဲ post တွေပြန်နေဖတ်မှာဟုတ်ပြီနော်အားလုံးဖတ်မယ်လို့ကျွန်တော်ပြောထားတာလေနော်အားလုံးဖတ်မယ်ဆိုပြီးတော့ပြင်တကယ်လို့ဒီမှာပါရာမီတာနှစ်ခုခံရရကျွန်တော် where id is equal to question mark လို့အဲ့ question mark နေရာမှာ binding လုပ်ပေးရမယ်အဲ့ binding လုပ်မဲ့တန်ဖိုး id က1ဖြစ်ရင်ကျွန်တော်ဖတ်မယ်လို့ပြောမယ် id 1ဆိုတော့ကျွန်တော်တရားချင်း id 1နေရာမှာ laravel tutorial နဲ့ content မှာ laravel tutorial ဘာ wifi ကိုလာလို့တွေ့နေမယ်အဲ့ကောင်ရတာပေါ့ပေါ့ရလာတဲ့တန်ဖိုးက array အနေနဲ့ရပဲအဲ့ဒါကြောင့် IES 20 result ကိုဒီဘက်မှာထားပေးနိုင်မယ်ဟုတ်ပြီနော်အဲ့ result ကိုမှကျွန်တော် array ဖြစ်တဲ့အတွက်ကြောင့် result ကျွန်တော် result ကိုပဲ return ပြန်ပေးမယ် RETURN return result ဆို IES 20 result ဆိုပြီးဟုတ်ပြီနော်အဲ့ re function ကိုခေါ်ရင် ID 1ရှိရဲ့ post ကို row ကိုဖြည့်ထုတ်ပေးလိမ့်မယ်ဟော sorry top ဖတ်ပြီးတော့ဖြည့်ထုတ်ပေးလိမ့်မယ် re ဆို enter ခေါ်လိုက် something log not right okay my SQL connection မှာ read မရှိဘူးလေကျွန်တော်ဒီမှာလာပြီးတော့ query ရှိတာမလို့ query select sorry SCRECT select okay la select လို့ပြောင်းပြီးကျွန်တော်မှာ read ကိုတစ်ချက်နှိပ်ချလိုက်ရင်ဒီမှာလာပြီး ID 1 title laravel tutorial ရဲ့ content ကတော့ laravel tutorial ရဲ့ by wifi ကိုလာဒီအမှတ်ဆိုလို့ကျင်သိမရှင်းဘူးတော့ associated array ပုံစံနဲ့လာတာပြီးတော့ array ရဲ့တစ်ခုတည်းမဟုတ်ဘူး array အများကြီးစားသူကလာတာ curly bracket ကြီးလာအဲ့ curly bracket တစ်ခုတည်းလောလောဆယ်ရှိရနောက်ပိုင်းနှစ်ခုလည်းဖြစ်နိုင်တယ်သုံးခုလည်းဖြစ်နိုင်တယ်၄ခုလည်းဖြစ်နိုင်တယ်အဲ့တော့ multi dimensional array တစ်ခုလာတာပေါ့array multi dimensional array မှာ array object တွေလာအဲ့ array ထဲမှာကျွန်တော်က key နဲ့ value id က key က id value က1 key က title value က laravel tutorial key က content value က laravel tutorial by wifi ကိုလာအဲ့လိုလာပို့ပြီးရှင်းရှင်းသိချင်ကျွန်တော် dumping လုပ်လို့ရတယ်ဘာ dumping လုပ်လဲဆိုတော့မှ we have dump tag ဆိုပြီးတော့ result ကို dumping လုပ်လိုက်ဒါဆိုတော့နည်းနည်းပို့ပြီးတော့မြေသူကြည့်ရရှင်းပါမယ်ဒီတိုင်းလေးဖြစ်သွားမယ်เนาะအော်တော့ဒါတော့ကျွန်တော် array size ကတစ်ခုပဲရှိသေးတယ်เนาะအဲ့တော့အဲ့ဒီမှာ array index number 0မှာကျွန်တော်ကဘာလဲ public id က integer data type 1 เนาะ title ကကျတော့ string laravel tutorial content ကျတော့ string laravel tutorial by wifi ကိုလာစသဖြင့်အသေးသေးချက်ကိုပေးလိုက်မယ်တကယ်လို့ဆိုရင်ကျွန်တော်က looping ပတ်ပါလေเนาะမိဆွေတစ်ဆင့်စီဖြည်းဖြည်းချင်းနားလည်အောင်ကိုပေါ့ပြန်လို့ကျွန်တော်ကတော့ကျွန်တော် AC ရှင်းပြရတာနေเนาะမိဆွေတို့ကကျွန်တော်ရှင်းပြရတော့သဘောပေါက်ရှင်းမှာပေါက်လိုက်မယ်အဲ့တော့ဒီကော array ဆိုတော့ကျွန်တော်အဲ့ array ကို looping ပတ်ပြန် looping ပတ်ပြီး0 index ကိုယူမယ်ဒီတော့ကျွန်တော်က for each loop ကိုသုံးလိုက်မယ် each for each array ကိုလည်း result ဆိုတဲ့ array ကို looping ပတ်မှာ as p was the post ဖြစ်ဟုတ်ပြီနော် post တစ်ခုစီထွက်လာမယ်ပေါ့ဗျာဟုတ်ပြီနော်ပြီးရင်ကျွန်တော်ရလာတဲ့ post ဆာမှာ return ဆိုပြီးတော့ dollar sign pwst post ရဲ့ title ကို return ပေးလိုက်မယ်ဟုတ်ပြီနော်ကျွန်တော်ဆုံးမပြရတော့ကျွန်တော်ရလာတဲ့အခါတိုင်း title က key value ကကြတော့ laravel tutorial လို့ဖြစ်နေပါလေနော်အဲ့ဒါမှလာပြီးတော့ mixture reset ချပြလိုက် laravel tutorial လို့ပြရမယ် looping ပတ်တဲ့မှာ title ကိုယူခြင်းနဲ့ content ကိုယူခြင်းနဲ့ဆိုရင်လည်း arrow insertion operator နဲ့ content ကိုလှန်ယူဒါဆိုရင်ကျွန်တော်ကအဲဒီမှာ laravel tutorial by wifi ကိုလာနောက်ခုလို့ယူခြင်းလဲဆိုလဲကိစ္စမရှိဘူးကျွန်တော်တိုင်တယ်ပြီးရင်ကျွန်တော်ကနောက်မှာ concatenation ခံမှာ concatenation ဆိုတော့ပြီးရင်ကျွန်တော်က library ခံလိုက်မယ်နည်းနည်းကြည့်လာအောင်ပြီးရင် concatenation ထပ်ခံပြီးတော့ post ရဲ့မှာ boundary ယူနေမယ်လေ cond content နဲ့ယူနေမယ်နော် scp ရမှာတစ်ချက်လုပ်ရင် laravel tutorial laravel tutorial by wifi ကိုလာ tiger plus content incredible that's just not too bad အဲ့တော့ကျွန်တော်ကဒါ ID တခုရဲ့ကိုယူရတယ်เนาะကျွန်တော် ID အားလုံးကိုယူခြင်းလဲဆိုရင်ကျွန်တော်မှလာပြီးတော့ select မှတ်ဆရာမလို့ဒုတိယ parameter မထည့်ဘဲနဲ့ post ထည့်ပဲလိုက်လိုက်เนาะ select all from post ကျွန်တော် semi dot of come on my bit ဖြတ်ပေးလိုက်မယ်ဒီမှာလာပြီးတော့ column တခုခံလိုက်မယ်เนาะ incredible
အဲ့မှာကျွန်တော်လူပင်အားလုံးပတ်ပြီးတော့ချက် enter ခေါ်လိုက်ရင်ဒီမှာ log in တစ်ခုပဲရရတယ်ဒါအတော့နည်းနည်းစိတ်ဝင်စားဖို့ကောင်းတယ်ဥပမာကျွန်တော် mystery ကိုတစ်ချက်ပြရမယ်ဘယ်လိုပြရမလဲဆိုတော့ for each ကိုကျွန်တော်ခဏ comment ခံထားလိုက်မယ်အဲ့ပေါ်မှာကျွန်တော်က vertex ဆိုပြီးတော့ damping လုပ်မယ် draw sign res und reset ကိုနော် semicolon ပိတ်လိုက်ရင်နောက်ဆုံးတစ်ခုစားပဲကျွန်တော်ပြမယ်လို့ထင်တာဟုတ်မှာရှင်လေ enter ခေါ်လိုက်ရင်ကျွန်တော်က object ကနှစ်ခုရလာတယ်မလားစိတ်ဝင်စားဖို့ block ကောင်းတာလေအဲ့တော့ resize က2ဖြစ်သွား0ရဲ့ 1 ရဲ့ဘာကြောင့်လဲကျွန်တော်က specify မလုပ်ထားဘူး ID 1ကိုယူမယ်2ယူမယ်ဆိုပြီးတော့အဲ့တော့ကျွန်တော်ကရှိမြအကုန်ထွက်လာတယ်အဲ့တော့ rule နှစ်ခုရှိတယ်ဒီမှာပထမ rule မှာ ID 1 Laravel Laravel tutorial မှာ Laravel tutorial quantum မှာ Laravel tutorial by wifi ကိုလာဒုတိယ rule မှာကျွန်တော် ID က 2PHP Laravel quantum မှာ brighter မြန်မာ PHP tutorial စဖြစ်တွေ့နေရနိုင်မယ်အဲ့ဒီနှစ်ခုအတွက်ကျွန်တော်ကတန်ဖိုးရလာအဲ့တော့ကျွန်တော်လူပင်ပတ်မယ်ဆိုရင်လူပင်ပတ်မယ်ဆိုလွယ်လွယ်လေးပါပဲကျွန်တော်ဆုံးအတိုင်းပဲလူပင်ပတ်ရမှာအဲ့မဲ့ကျွန်တော်တကယ်လူပင်ပတ်ပြီးဖြည့်ထုတ်ကြည့်တော့မျောလင်းထားလို့မရအောင်ဖြစ်နေ။ကိစ္စမရှိဘူးကျွန်တော်ကသွားရှင်းကြမယ်။ Laravel tutorial Laravel tutorial by wifi ကိုလည်းတစ်ခုစားပဲရလို့ကျွန်တော်ဖြည့်နိုင်နော်။ return ပေးတာတစ်ချိန်ပဲလို့ဖြစ်နေတယ်။အချိန်ကြီး return မပေးဘူးဖြစ်နေနော်။အဲ့တော့ဒီလိုလုပ်လိုက်မယ်ကျွန်တော်က account မှာကျွန်တော်ဒီမှာလာပြီးတော့$str $str လို့ပြီးတော့ကျွန်တော် file ပဲတစ်ခုတည်ဆောက်လိုက်မယ်နော်။ Ooh why undefined variable ဒီကိမတိဆောင်လို့မရအောင်ဖြစ်နေ var str var str ဒါတော့ undefined variable str yes undefined why ကိုကျွန်တော်ဒီမှာပြန်လာကြည့်ရှင်းရမှာပြောကျွန်တော်မရှင်းလို့မရအောင်အဲ့တော့အားလုံးတမိုးကိုဖြည့်ထွက်ခြင်းလေဆိုရင်ကျွန်တော် result ကို loop in ပတ်တယ် return ပေးတယ်ဒါကျွန်တော်လုပ်ပြီးွားပြီဖြည့်ရတစ်ခုပဲထွက်တယ်6 minutes ပဲတော့ရှင်းပြလို့ရအောင်အဲ့တော့ရရမယ်ဆိုတော့ဒီမှာ variable တစ်ခုတည်ဆောက်မယ် dollar sign va or dollar sign v of x equal to blank ကိုကျွန်တော်ပြောရမှာနော်ပြီးမှကျွန်တော်က a blank ကိုမှတ်လာပြီးတော့ dollar sign v of dot ဆိုပြီးတော့ or dot x equal to ဆိုပြီး append လုပ်ထားမယ် append လုပ်ပြီးမှအားလုံးပြီးတော့မှကျွန်တော်က echo at ku ဆိုပြီးတော့ဘာလုပ်မလဲဆိုတော့ဒီလို variable ဒီလိုလေးပါတစ်ချက်လုပ်လိုက်မယ်ဒီမှာ concatenation ခံပြီးတော့online break လေးခံပြီးလိုက်မယ်ပြီးမှအားလုံးပြီးတော့မှ dollar sign var ကိုဖြည့်ထုတ်လိုက်မယ်အခုမဟုတ် return ပြီးလိုက်မယ်နော်အဲ့ဒါဆိုရင်တော့ကျွန်တော်မျောလင်းတလို့အားလုံးရနိုင်ကောင်းပါရဲ့ okay အားလုံးရအောင်နော်အဲ့ဒါဘာလို့တာလဲဆိုတော့ကျွန်တော်အားလုံး looping back နေတော့ကျွန်တော်အဖြေမထုတ်ခွင့်နဲ့ looping back လို့ရလာတဲ့အမှုအားလုံးကို var ဆိုရဲ variable ထဲမှာတွားပြီးတော့ concatenate ခံပြီးထည့်ထားလိုက်တယ်ပြီးကြမှာအဲ့ looping back လို့အားလုံးပြီးတော့မှရလာတဲ့အားလုံးတမ်ဘူကပထမချိန် looping back ရင်ပထမ post title နဲ့ပထမ post content တို့က variable တွေရောက်သွားမယ်ဒုတိယချိန် looping back ဒုတိယ title နဲ့ဒုတိယ content တို့က variable တွေထည့်ဒီ dollar sign var နဲ့ထည့်အောင်သွားမယ်ပြီးကြမှာအဲ့နှစ်ခုလုံးကိုကျွန်တော် return ပေါင်းပေးလိုက်တော့အဖြေရလို့ထွက်လာတယ် Laravel tutorial by wifi ကိုလာ PHP Laravel brighter မြန်မာ PHP tutorial ဆိုပြီးရလာတယ် okay ဒီလောက်ဆိုရင်တော့ mystery မဆိုးဘူးကျွန်တော်တို့တစ်ချက်ပြန်စဉ်းစားရနှစ်ခုပဲရှိရပါတယ်insert ကြည့်တော့ဖြတ်ပြမယ်ဟုတ်မဖြတ်သေးဘူးခဏကြာတော့တော့ okay အဲ့တော့ရှင်းရှင်းလေးပါပဲကျွန်တော်တို့လို့တာမိတ်ဆွေနည်းနည်းပြခံနေလားမသိဘူးခုကျွန်တော်ပြောလို့အားလိုက်မြန်စရာမလိုဘူးလေနော်ကျွန်တော်လည်းအချိန်နဲ့ပြောရတာမလို့မိတ်ဆွေကဖြည်းဖြည်းချင်းလေးကိုယ့်ဘာကို eecc စဉ်းစားတပုတ်ထက်တရက်ကုန်လည်းပြတ်လာမရှိဘူးအဲ့တော့နောက်တစ်သက်လုံးအဲ့ဒါကိုကောင်းကောင်းတပိုးပေါက်သွားဖို့လိုတာအဲဒီနေ့ကြည့်လိုက်ရတရားအောင်နဲ့နောက်နေ့ကြည့်လိုက်ရတရားအောင်နဲ့တစ်လနှစ်လပြီးရတရားအောင်နဲ့နောက်တစ်လလောက်နေတော့မိသွားပြောင်းပြန်ကြည့်လိုက်တော့မိဆိုချိန်နေတာဆုံးရှုံးတယ်ဆိုတော့ကျွန်တော် IE degree လို့ qualification မှာခေါ်ခံရရင် function တစ်ခုကိုပေါ့မယ်အဲ့မှာ closure function ဖြစ်တဲ့တော့ကျွန်တော် anonymous okay ပြီးတော့ကျွန်တော် db ဆိုပြီးတော့ဒီခေါက်ကကျွန်တော်ဘာလုပ်မှာလဲ select လုပ်မှာ select ကဘာလို့ select လုပ်မှာလဲ parameter နှစ်ခုထည့်လိုက်ရတယ်တစ်ခုထည့်လိုက်ရတယ် binary လုပ်ခြင်းနှစ်ခုထည့် binary မလုပ်ခြင်းကျွန်တော်တစ်ခုပဲထည့်binary လို့လုံးရမယ်เนาะတကယ်လို့ကျွန်တော် specify လုပ်ရှင်လဲဆိုရင်အဲ့တော့ကျွန်တော် select select slash of from ပြရရင်လဲ post တွေရနေပြီးတော့ဟုတ်ပြီเนาะ slash of ဆိုရင်တော့ကျွန်တော်အားလုံးကိုခေါ်မှာတကယ်လို့များကျွန်တော်က specify လုပ်ရှင်လဲ where id x equal to ဆိုပြီးတော့ id နဲ့ specify လုပ်ရှင်လဲဒါမှမဟုတ်ကျွန်တော်တခြားနည်းတွေရော specify လုပ်လို့မရဘူးလားရတယ်ရော where where id am I is EDM RMX equal to 0 or question mark ပေါ့အဲပြီးကြမှာကျွန်တော်နောက်ကြမှာဒီမှာလာ8 question mark ညမှာ0လာထည့်ပြီးပေါ့0ဖြစ်တဲ့ကောင်အားလုံးယူမယ်ဆိုပြီးတော့ဟုတ်လားပြီးရင်ကျွန်တော်ရလာတဲ့အဖြေဦးမှာ dollar sign res and new reset တဲ့ထည့်ထားမယ်ပြီးရင် reset ကိုကျွန်တော် damping လုပ်မယ်အဲ့တော့ဒီ var dump dollar sign reset ကိုကျွန်တော်ခေါ်လိုက်မယ် semicolon ပိတ်မယ်
ဒီဖြစ်တဲ့ idea ကိုကျွန်တော်value ဖြစ်တဲ့ဝိုင်းရမယ် key ဖြစ်တဲ့ title ကိုကျွန်တော် value ဖြစ်တဲ့လားပဲကျွတ်တူရရမယ်key ဖြစ်တဲ့ content ကိုကျွန်တော် value ဖြစ်တဲ့လားပဲကျွတ်တူရပြန်ဝိုင်းဖောက်ကူလားစသဖြင့်ကြောင့်ခေါ်လို့ရပါတယ်နော်မစီဘူးလို့โอเคအဲ့တော့ကျွန်တော်က 8 demo လို့လူပင်ပတ်ချင်တယ်လွယ်လွယ်လေးပဲပေါ့နော်တကယ်လို့ကျွန်တော်က is